ဂျူးဆက်နဲ့ဂျူနီယာဆော့ကာဝေါ့ချဲလန်2024ပြိုင်ပွဲမှာဂျပန်ကလပ်တွေနဲ့ရင်ဆိုင်ရမယ့်မြန်မာယူဆက်နဲ့အတင်းဂျပန်နိုင်ငံခြိပါမြို့မှာကျင်းပါမယ်ယူဆက်နှစ်ဂျူနီယာဆော့ကာဝေါ့ချဲလန်2024ပြိုင်ပွဲမှာမြန်မာယူဆက်နဲ့အတင်းဟာဂျပန်ကလပ်တွေနဲ့ရင်ဆိုင်ရဖို့ရှိနေပါတယ်ပြန်ပွဲကိုဩဂုတ်လ20ရက်နေ့ကနေ23ရက်အထိကျင်းပမှာဖြစ်ပြီးပြန်ပွဲဝင်အသင်း48သင်ကို4သင်း12အုပ်စုဖွဲ့ပြီးပထမအဆင့်အဖြစ်ကစားရမှာပါမြန်မာယူဆက်နှစ်အသင်းဟာအုပ်စုတီမှာဂျပန်ကလပ်တွေဖြစ်တဲ့တိုဆူကာဖုတ်ဘောကလပ်ဂျူနီယာကာရှိမာအန်တလာနော့အက်ဖ်စီဘာဆာရာရှိုးဂျိုအသင်းတွေနဲ့တိုးအုပ်စုတွေကြာရောက်နေပါတယ်ပထမအဆင့်ကအုပ်စုထိပ်ဆုံးနှစ်သင်းနောက်ဆုံးအဆင့်ပြိုင်ပွဲကိုတက်ရောက်မှာဖြစ်ပြီးအုပ်စုအောက်ဆုံးနှစ်သင်းကတော့အောက်အဆင့်ပြိုင်ပွဲကိုဝင်ပြန်ရမှာပါမြန်မာယူဆက်နှစ်အသင်းကိုဦးမင်းသူကနီးပြချိုးအဖြစ်တောင်းယူနေပြီးဂျပန်ခီးစဉ်ကိုကစားသမား18ဦးနဲ့ပေါင်းရောက်ရှင်ပြိုင်နေပြီလဲဖြစ်ပါတယ်မြန်မာယူဆက်နှစ်အသင်းဟာဩဂုတ်20ရက်မြန်မာစံတော်ချိန်နနက်9:20မှာတိုဆူကာဖုတ်ဘောကလပ်ဂျူနီယာအသင်းဩဂုတ်20ရက်မြန်မာစံတော်ချိန်နနက် 8:50 မှာကာရှိမာအန်တလာနော့ဩဂုတ်21ရက်နနက် 9:20 မှာအက်စီဘာဆာရာရှိုးဂျိုအသင်းတွင်လည်းရှင်ပြန်ရမှာဖြစ်ပါတယ of life.